ဒီဘုတ်ဒင်စနစ်ကိုသူတို့သွားခြင်းကြောင်းရလဲဒီဖန်ငွေရှာတာပေါ့နော်အဓိကတော့ဖန်ငွေရှာကြတယ်ဖန်ငွေရှာကလည်းဆိုလိုချင်တာကတော့ဟိုဖန်ငွေဒီဖန်ငွေကဒီအနုပညာတဲကပဲသူတို့ရှာတင်တယ်ပေါ့နော်မရှာဘဲနဲ့ဒီဘာမှမဟုတ်တဲ့ကလေးတွေကိုခူးတွန်းလုပ်ပြီးတော့ဒါဖန်ငွေရှာတာကျတော့ဟိုကျွန်တော်အနေနဲ့ကြည့်ရရင်လည်းမျက်စိထဲမှာဟိုအနုပညာသမိုင်းဒီ2020အနုပညာသမိုင်းရိုင်းနေလို့ပဲခံစားရတာပဲဟိုထားပါတော့ကျွန်တော်လည်းအဲ Facebook မှာဆိုကျွန်တော်ကြံပေးခဲ့တယ်ဗျာဟိုကြံပေးပြီးတော့ရေးထားတယ်အော်တချို့အခုဆိုရင်လည်းရောက်ကောင်းရောက်နေလောက်ပါတယ်အဲ့စားလဲဟိုကျွန်တော်လာပြောကြတယ်ကျွန်တော်ပို့လိုက်တယ်လို့ပါတော့ဗောနော်အဲ့တော့ဟိုဒီရွှေကျူစီကသူတို့အဓိကဒီအနုပညာတောင်မှအနုပညာသမားတောင်မှအမိခံနိုင်သေးတဲ့လူတယောက်ကလေးတွေကိုခူးလွန်းလုပ်ပြီးတော့ဒါဖန်ဝင်ရှာတာကျတော့မဖြစ်သင့်ဘူးပေါ့နော်အဲ့လိုရှာမဲ့စားပေါ့မင်းသားမင်းသမီးတို့မင်းသားမင်းသမီးကိုpopular choice စုနှစ်စုလောက်ပေးလိုက်မင်းသားမင်းသမီးကိုမင်းသားမင်းသမီးကိုတစုဒီထားပါတော့ suppose ဇယံသမားတွေဒီနောက်ဒီ suppose ဇယံဒီတခြားခြားတော့ဟို director တို့ဘာညာတို့အဲ့ဒါတစုပေးလိုက်အဲ့မှာအပုတ်တင်စနစ်လုပ်ရင်လုပ်လိုက်အဲ့ဒါဆိုရင် popular choice နှစ်စုပေးပြီးတော့ academy ပွဲမှာ academy စုမပေးခင်အဲ့နှစ်စုကိုအဲ့စုဆိုရင် academy ဒီရုပ်ရှင်စီရင်ဟာပေးတဲ့ popular choice ဆိုတာလုံးဝဟိုဘယ်လိုပြောမလဲ road တစ်ခုဖြစ်သွားမှာပဲလေနော်အဲ့တော့အဲ့မှာမင်းသားမင်းသမီးနဲ့ body sense နဲ့ပေးနေတယ်အဲ့လိုလုပ်ရင်ကအကောင်းသေးတယ်ဒါပေမဲ့အခုဥစ္စာရွှေချိုသွားပြီးတော့ပတ်စံရှာတော့ကျွန်တော်အနေနဲ့တော့တော်တော်ကြည့်ရဆိုးတဲ့အနေထားမှာရှိရပါတော့အရင်နှစ်တွေတုန်းကဟိုရုပ် view log မှာပြက်စီးခင်ကတော့တို့တွေကဒါအခွန်ခတွေကအများကြီးရဗျာပြောမယ်ဆိုရင်တလထဲမှာဆိုရင်ကားပေါင်းကနဲတာမဟုတ်ရိုက်ကြအခုဆိုရင်တကားတောင်မရှိတော့လေမရှိရခြင်းကြောင့်သူတို့ဝင်ငွေကမရှိတော့မရှိရခြင်းကြောင့်ဒါရှာကြံကြပါရုပ်ရှင်ကလည်းအခုဆိုရင်တချို့ဆိုရင်ဟိုဒီရုပ်ရှင်ဇာကားတွေကိုဒီ producer ဆိုရင်ရုပ်ရှင်ဇာကားတွေကင်ပြီးတော့ပြလို့လည်းမရဘူးကျွန်တော်ဆိုလိုချင်တာအဲ့ရွှေကြူတွေလောက်ရမှာမဟုတ်အဓိကရုပ်ရှင်အစီယုံဆိုတာကမြင့်တင်ရုပ်ရှင်ဒီရုပ်ရှင်ရုပ်ရှင်ကိုပူတူးတက်လောင်လောက်ရမယ်ပြီးတော့အဲ့လိုဒုက္ခခံနေရတဲ့အဲရုပ်ရှင်သမားတွေရုပ်ရှင်ပရိုဂျူဆာတွေဗီဒီယိုပရိုဂျူဆာတွေဟိုပန့်ဖို့ပေးရမှာဒီဥစ္စာတူးတက်အောင်လုပ်ပေးရမှာအဓိကသူတို့ပတ်စံရှာဖို့အတွက်ရှာနိုင်ဖို့အတွက်လုပ်ပေးရမှာလေအဲ့လိုမဟုတ်ဘူးねဘာမဟုတ်တဲ့ရွှေချိုသွားပြီးတော့အချိန်နေကုန်ခံနေရတော့ကျွန်တော်သဘောမကျပါဘူးနော်သူကနိုင်ငံတစ်ခုနဲ့တူရယ်ကျွန်တော်တို့ဒီရုပ်ရှင်စီယုံဆိုတာနိုင်ငံငယ်တစ်ခုပေါ့နော်ဒီနိုင်ငံငယ်တစ်ခုကျွန်တော်တို့နိုင်ငံငယ်တစ်ခုလေးပေါ့ဒါနိုင်ငံမျိုးနဲ့နိုင်ငံပုံစံနဲ့ဥပမာပြရမယ်ဆိုနိုင်ငံငယ်တစ်ခုပဲအဲ့တော့နိုင်ငံဒီနိုင်ငံကလူတွေစီးပွားရေးအခြေအနေတွေကောင်းအောင်သူတို့ကလှုပ်ပေးရမယ်ဒီလောကသားတွေအလုတ်ကန်ခွင်လန်းတွေပေါ်အောင်လှုပ်ပေးရမယ်အဲ့ဒါမှဒီလူတွေကအလုတ်လုံနိုင်မယ်အလုတ်လုံနိုင်မှဒီရုပ်ရှင်စီယုံဆိုတာခွန်ခရရမယ်အခုတော့သူတို့အဲ့ဒါအောင်မလုပ်ဘူးနဲ့ဘာကြီးရှောက်လုပ်နေမှလည်းကျွန်တော်လည်းမပြောတတ်ပါဘူး။အဲ့တော့တို့ရဲ့ဒါတို့ဒါကျွန်တော်ကတော့တို့ဟိုဝေဖန်ပုတ်ချတာမျိုးမဟုတ်အဓိကကတော့ထောက်ပြတာပါထောက်ပြတာ။အမျိုးဒီလူကြီးတို့မြင်နေတာကတော့ဖန်ဝေရှာမယ်ဆိုဒီရွှေချိုဘက်ကိုအာရုံရောက်တာပေါ့။တကယ်တမ်းကျတော့တို့လှုပ်ရမယ့်အလုပ်ကအဲ့ဒါမဟုတ်။တို့လှုပ်ရမယ့်ဟာရုပ်ရှင်ဗီဒီယိုဗီဒီယိုခစ်တုန်းကတို့တွေဒီလိုလှုပ်ခဲ့လို့လေ။အဲပတ်စံမဲ့ငွေပဲကောက်တယ်။ဒီတိုးတက်ရတိုးတက်ကြောင်ဘာမှမလုပ်ဘူး။အဲ့တော့view log ကတစ်ခုလုံးပျက်စီးပါတယ်အဓိကရုပ်ရှင်ရရှိရက်တည်ဖို့အတွက်ရုပ်ရှင်သမားတွေအဓိက producer တွေပေါ့ producer ရက်တည်နိုင်မှဒါရရှိရက်တည်လို့ရမှာလေအခုစဉ်ကျွန်တော်တို့ဒီအနုပညာတွေအရဆိုထားပါတော့တချို့အရင်တော့ဆို view log မှာနည်းနည်းတို့နာမည်ကြီးတဲ့မင်းသားရယ်ဆိုအခုဘာမှအလုပ်မရှိတော့တို့ရုပ်ရှင်စင်းရောကောင်းမွန်တို့ပတ်စံကုန်တာဆိုလို့ဒီတကြီးပူဆိုပဲရုပ်ရှင်တကြီးပူစေဝဲကြမှာပဲပတ်စံထုတ်တယ်။ကျန်တဲ့ချိန်ဘယ်ချိန်ထုတ်မှန်းကျွန်တော်လည်းမသိဘူး။အဲ့ဒါပဲတွေ့တာပဲ။ကျန်တာဘာမှရုပ်ရှင်လောကတိုးတက်ရတိုးတက်ကြောင်ဘာမှလုံပေးတာမတွေ့ဘူး။အဲ့ဒါကြောင့်ကျွန်တော်ဆိုရုပ်ခဏတော့ပြောလို့ကျွန်တော်ကနိုင်ငံဒီရုပ်ရှင်လောကနိုင်ငံငယ်မှာနေရဲ့။အဲ့ဒါကြောင့်ကျွန်တော်ဘယ်လိုပြောမလဲ။အဲ့နိုင်ငံငယ်မှာနေပေမဲ့လည်းအဲ့ရဲ့အရာတောင်မခံစားအောင်မခံစားတော့ကျွန်တော်ရုပ်ရှင်အစည်းအဝေးဝင်ကတ်အောင်မရှိဘူး။ကတ်မရှိခြင်းအကြောင်းရင်းကလည်းကတ်ရှိခြင်းမရှိခြင်းနဲ့လုံးဝအောင်မှ
ဘာမှမထူချောင်းလေကတ်ရှိထားမိမယ်လဲကျွန်တော်အာမြန်မာနိုင်ငံထားပါတော့မတ်ပုံတွေကတ်ထားရှိထားရဆိုရင်မတ်ပုံတွေကတ်နေပတ်သက်လို့အာသူ့ရဲ့ခန်းစား권တွေနိုင်ငံခန်းစား권တွေရှိအခုရုပ်ရှင်စီးအောင်လဲရုပ်ရှင်ကတ်တာရှိတဲ့သူရှိမယ်ဒါပေမဲ့အရုပ်ရှင်အဲ့ကတ်ကိုအပြည့်ဝခန်းစား권ဘာမှမရှိဘူးပေါ့နော်အလောက်ကိုင်းတချို့စင်အခုကတ်တာရှိတယ်အလောက်ကိုင်းမရှိတဲ့သူပေါ့နော်အာနောက်ပြီးတော့အာအခွင့်အရေးဘာမှမရှိဘူးပေါ့